ဟဲ့သမီးထတော့လေဟဲ့ဟဲ့ထတော့တော့ကတွေ့ကြတဲ့သမီးရဲ့ရှိမအပြုံးချွေနိုင်တော့အမေရှေးကမြေကွယ်ကပင်လို့ခွန်အားပင်နေသိစကားတွေသာပြောတယ်သမီးရဲ့မေမေမညိုညင်ပါဘူးအစင်မပြေတာရှိလေလေThank you.
မကတော့ arrange ဆက်မမျိုးဖြစ်ပါတယ်။အမရဲ့ဘဝအကြောင်းလေးတွေကိုအနည်းအချင်းပေါ့နော်။အဲချုပ်ငုံမိအမပြပြချင်ပါတယ်။အမကအဦးလူးရဲ့ခေါ်ဦးမောင်မြင့်ဒေါ်လီလီဟယ်လင်ဒေးဗစ်ကနေမွေးဖွားခဲ့တဲ့သားသမီး၄ယောက်ထဲရပေါ့။အငယ်ဆုံး main ကလေးတစ်ယောက်ထဲပါတာပေါ့နော်။မမမမလေးရောက်ရှိတယ်မိဘနှစ်ပါးနဲ့မတော်ငယ်ငယ်ကလေးတွေဖြတ်တန်းလာကြတယ်။နောက်ပြီးသွားတော့အမအဖေကတော့အမ6တန်းအရွယ်မှာကွယ်လွန်သွားခဲ့ပါတယ်။အဲဦးမိုက်ကင်ဆာနဲ့ကွယ်လွန်ခဲ့တာဖြစ်ပါတယ်ရှင့်။အဲ့တော့အမကငယ်ငယ်ကလေးတွေကမင်းကလေးရတယ်တယောက်တည်းဖြစ်တဲ့အတွက်အဲကို့မှာအမတယောက်လိုအမေတယောက်လိုအဖေတယောက်လိုပါခိုးလုံးကူစားရတဲ့သူကတယောက်တည်းပဲဖြစ်သွားခဲ့တယ်။အဲ့ဒါတော့အမအမေပါ။အမအမေရဲ့နာမည်ကိုအမပြန်ပြီး highlight လုပ်ပြီးပြောပြချင်ပါတယ်။အမအမေကဒေါ်လီလီဟယ်လန်ဒေးဗစ်လို့ခေါ်ပါတယ်။အမအမေက1956မေလ23ရက်နေ့မှာမွေးဖွားခဲ့တဲ့မျိုးသမီးတစ်ယောက်ဖြစ်ပါတယ်။အမအတွက်သူကအရန်တန်မိုးထားလေးစားရတဲ့ပြီးတော့အမရဲ့အိမ်တစ်လုံးလိုမျိုးအကွယ်ကဖြစ်ခဲ့တဲ့မျိုးသမီးတစ်ယောက်ပါ။အမအမှုပညာအလုပ်တွေလုပ်လာတဲ့အချိန်မျိုးမှာလည်းအမကိုမိသားစုကအမပေးပါအောင်အဲ့ဒါလေအများစုတည်ပြီးသားလို့ထင်ပါတယ်အမအရှိရှိအเจ้าညာလေးမှာတိုက်ဆိုင်တိုင်းပြောဖြစ်ပါတယ်အမကအမေနဲ့ပဲလက်ပွန်းတတိကြီးပြင်းနေရတယ်နောက်ပြီးတော့အမဘယ်ပြင်းမှမသွားရဘူးအင်းအင်းအင်းစီကံတင်းချက်တယ်ဆိုတာထပ်ပို့ပြီးတင်းချက်တဲ့အိမ်ဖြစ်တဲ့အတွက်အမကဘယ်ပြင်းမှမသွားရတဲ့အတွက်ခွေလေးငှားခြင်းရင်တော့မှအမေလက်ကိုဆွဲပြီးသွားရတဲ့လူမျိုးဖြစ်တော့အမေကအမတငယ်ချင်းလေးဖြစ်ခဲ့တယ်နော်အမအနုပညာအလုပ်လုပ်လာတဲ့ခါမှာလည်းအမအမေအမရှိရမမမမရက်တီတယ်အမကိုဘသူကမှ Irene စမမင်းဆိုတဲ့နာမည်လေးတစ်လုံးနဲ့ရက်တီလာနိုင်မဲ့အနုပညာရှင်တယောက်ဖြစ်လာမယ်လို့ဘယ်သူမှမထင်ကြဘူးမထင်ကြတဲ့ခါကျတော့တဲတဲကိုကြီးသွင်းရင်နောက်မှအတန်ထွက်အောင်မယ်လို့ထင်ခဲ့ကြတဲ့နေရာဒေသမှာအမကြီးပြင်းခင်ရတယ်ပေါ့နော်အဲ့တော့အမအမေကငါသမီးတွက်ငါရှိတယ်အဲငါသမီးရှိမှငါရှိတယ်အမြဲတမ်းသူကအဖေနေရအမေနေရပေါ့နော်အမအကိုသူ့ကြောကုန်းမှာလေကားတစ်တည်းလို့ပြောတယ်လို့မျိုးပေါ့နော်အမအကိုသူ့ဘဝနဲ့ထမ်းတင်ပေးခဲ့တဲ့အမျိုးသမီးတယောက်ဆိုတော့အမသူ့ကိုအိမ်တစ်ခုစားလို့မျိုးပေါ့အမိုးကလည်းသူပဲချမ်းငင်းလည်းသူပဲမီးလင်းပူလည်းသူပဲအမရဲ့ဘဝဒီလာတဲ့ရိုက်ခတ်မှုအားလုံးကိုဂျားရဲကလည်းယဉ်စီခံတဲ့နယံကြီးဆိုလည်းသူတယောက်ထဲပါပဲအဲ့တော့အမသူနဲ့ပဲကြီးပြင်းခင်ရတယ်အမတချင်းဆိုတာကိုအားလုံးကအာမပေးဘူးလို့ခုနပြောခဲ့တဲ့အတွက်ကြောင့်မလို့အမခရီးသွားရင်အမသွားလာလှုပ်ရှားမှုတစ်ခုခုလှုပ်တာပဲဖြစ်ဖြစ်အမနဲ့အမမင်းနဲ့နှစ်ယောက်ပဲမတော်အရင်တော့တိုက်ခန်းလေးမှနေတာပါအခုလည်းဟိုအထုတလဲကြီးမားခန်းထားတဲ့နေရာမှနေရတော့မဟုတ်ပါဘူးဒါပေမဲ့အရင်တော့တိုက်ခန်းလေးမှနေတယ်ငါးလွှာမှနေတော့အထုတ်ကလေးတွေချတာအစားအမ session နဲ့မှတချင်းစားဆိုတာဆိုတော့အမလည်းအဲ့ဒါကလေးလိုပဲပြောရမှာပေါ့နော်ကလေးဘွားမှာအမတချင်းစားဆိုတော့အမမနိုင်မနေနဲ့အမမိထက်ဟိုတက်ရမှာဆိုလို့အမငါးလောင်းနဲ့ထုတ်ပေးချအဲတချင်းနဲ့သွားဆိုတော့အဲပြီးလို့ရှိရင်အမေကြီးကညီညီတက်ကနေငါးလောင်းအထိအထုတ်တင်ပြန်တက်ရတယ်အဲ့လိုမျိုးလေးချလာတဲ့ခါကျတော့အမအမေကအမကိုမြင်ရတဲ့ဟာသူ့အတွက်လည်းအဆင်မပြေဘူးပေါ့နော်ကိုကလည်းသူကလူကြီးဆိုတော့သူ့ကိုငှဲ့တယ်သူကလည်းကို့ကြီးကငါသမီးလေးမနိုင်မနှင်းနဲ့တရားပြူကတချင်းဆိုလဲသူပဲလေးလံနဲ့ဝင်နေထမ်းတော့လဲသူပဲဆိုတဲ့ခါကျတော့ငါလွာကိုမတက်နိုင်တော့ဘူးဆိုတဲ့ခေါင်းစဉ်ကိုသူယူလိုက်တယ်အမအိုင်ရင်းစမမင်းဆိုတဲ့နှလုံးသားရင်းနေနဲ့ဆပြီးတော့ပေါ့နော်ပေါက်မြောက်တဲ့အချိန်မှာအမတို့အငွေလေးရှာလာနိုင်တဲ့အချိန်လေးမှာပေါ့နော်အနုပညာကြီးလေးနဲ့စုဆောင်းလာပြီးတဲ့ခါမှာအသက်ကြီးလာပြီတဲ့ငါအသက်ကြီးလာပြီငါလွာကိုမတက်နိုင်တော့ဘူးတဲ့အဲ့တော့นี่ลิ้วเหวပြီးတော့ဗောနော်အဲ့လိုမျိုးသွားလာเนเน่စင်ပြိနိုင်เนี่ยအထုပ်တွေပါလေတရားချတာလွဲကူနိုင်တဲ့နေရာလေးမှာပဲအဲတင့်တော်ရဲ့အင်္ဂလိပ်ဆောက်ပြီးနေမယ်ဆိုပြီးတော့အမအတို့အင်းစိန်ကိုပြောင်းခဲ့ကြပါတယ်အဲ့ချိန်ကနေစပြီးတော့အမအမေနဲ့အမနဲ့2015လောက်ကနေစပြီးတော့ယနေ့ထိကိုတာမီးနှစ်ယောက်ထဲအင်္ဂလိပ်တဲ့အိမ်ထဲမှာအတူတူနေဖြစ်ခဲ့ကြပါတယ်ကားတွေကြတဲ့သမီးရဲ့ရှိမှပြုံချွေနိုင်တော့မေအရှိကမြေကွယ်ကပီလူခေါင်းအပိနဲ့သိစကားတွေသာပြောတဲ့သမီးရဲ့မေမညိုညင်းပါဘူးဆူပြေတာရှိလေလေး
အမကအမမေကိုချစ်တယ်လို့ပြောတာထက်ဆိုင်ရင်ပေါ့နော်ချစ်ပြီးကြောက်တယ်အမအမေကိုအမဘလောက်ကြောက်လဲလို့ပြောရင်အဲ့ဒါကိုလည်းအမေကိုရင်ဖွင့်ဖို့ရယ်ပေါ့နော်အမအမေထမိန်တန်းအစားအမကြောက်တယ်သူကအရန်တွက်တယ်ပေါ့နော်အမအေးတယ်နှေးတယ်အမမေကအရန်တွက်သူထမိန်တန်းဘုတ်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 အဲ့လိုလမ်းလျှောက်လာတဲ့အတန်ကြားရင်တော့အမေလမ်းနေပြီဆိုပြီးတော့လေဟိုဟိုမှာပေါ့တော့ကာတွန်းမဖတ်နဲ့စာချက်လို့ပြောရကြတယ်ကာတွန်းဖို့ဖတ်နေရဖြစ်ဖြစ်တခုခုမုတ်စားနေရဖြစ်ဖြစ်ဆိုရင်တော့ငါဘာပြစ်လုပ်ထားလဲလို့ပြန်ပြီးတော့အဲ့လိုတတိထားအမိလောက်တဲ့အထိအမအမေကိုမှကြောက်တယ်အမအမေအမကိုဘလို့ချစ်လဲလို့ပြောလို့ရှိရင်အမကအများစုနေရမှာအချောင်းမျိုးမျိုးကြောင့်အမ်ဘလောက်ပဲအရေးချင်းရှိတယ်လို့လူတွေကသတ်မှတ်သတ်မှတ်ဘလောက်ပဲလူတွေကထူးချွန်ပြောင်မြောက်သွားမဲ့အတန်မျိုးပိုင်းဆိုင်ထားတယ်လို့ပဲပြောပြောအမအဘယ်ခံနေမှာပါပါတယ်အဆုံးကြိုင်အမအဘယ်အငင်းန်းဘေးဖက်ပြီးပေးရပါတယ်အဲ့ချိန်မှာအမမေကပြောတယ်သမီးအားမငယ်နဲ့အမေရှိတယ်ငါမုတ်ဆိုးမှဆိုရင်မင်းငုံငါပေးနိုင်တာတော့ဇာရိတကောင်းမွန်တဲ့ဇာရိတတစ်ခုတော့ငါပေးနိုင်တယ်နောက်တစ်ခုကငါဆုတောင်းမယ်ငါပေးတဲ့ကောင်းကြီးနဲ့ငါတွန်းတင်ပေးတဲ့အရာနဲ့နင်းနေရာတစ်ခုရောက်ကိုရောက်ရမယ်ငါသမီးမုတ်ဆိုးမှသမီးမို့လို့အဲ့လိုသူများရဲ့ဘေးဖယ်ခြင်းကိုအကြောင်းမျိုးမျိုးကြောင့်မရောက်ရဘူးဆိုတဲ့ပုံစံမျိုးနဲ့အမောင်အဲ့လောက်ထိဟိုတမီးလေးရဲ့ချစ်လိုက်တာတမီးလေးကအမိသေးလေးပါသေးလေးရဲ့ချစ်ကလေးကိုအမမေအမောင်မခေါ်ပါဘူးအိုင်ရင်းကြီးပဲခေါ်ပါတယ်တခါတလေသူစိတ်ပိုင်းတမီးကြီးလို့ခေါ်ပါတယ်ဒါပေမဲ့အမမေရဲ့ချစ်တဲ့အရာကအပြောတတ်တတ်ဖို့ပဲလောက်ရက်နဲ့ပဲတတ်တည်ပြခဲ့တာပါအဲ့တော့အမောင်ကိုဘလို့ချစ်လဲလို့မင်းသူ့ဘဝတစ်ခုလုံးနဲ့ရင်းပြီးတော့ကိုချစ်ခဲ့တဲ့အမေတယောက်ပါအမောင်လူတွေအားလုံးကဘေးဖယ်ထားပေမဲ့သူကအမောင်အမြင်နဲ့သူ့ရဲ့အပေါ်မှာတွန်းတင်ထားတဲ့မိတယောက်ပါအမတချင်းဆူလိုက်ပြီးလို့အနောက်ကိုလှည့်ကြည့်လိုက်တဲ့အချိန်တိုင်းမှာအမမရထိုင်နေတာမဟုတ်လက်လေးပိုက်ပြီးတော့ဘာတောင်းဆိုမှလဲဘာလို့အဲ့နေရလဲငါသမီးစင်ပြရဲ့လားဆိုတဲ့ဟာကိုအမြဲတမ်းအမတချင်းမပြီးမချင်းကိုစောင့်ကြည့်ပြီးရင်းနေတုံးပြီးတော့အဲ့လိုမျိုးလေးသူ့လက်ကိုကင်လိုက်အိဆက်ပြီးတော့နေတာမျိုးပေါ့နော်အဲ့လိုဆိုတော့ပြီးတစ်ခုခုဆိုလို့ရှိရင်လည်းသမီးရဲ့မိမိဆိုတဲ့ချင်းလေးကိုအမစိုးဖြစ်တဲ့အခါတိုင်းမှာအမ stage ပေါ်ကနေအမြဲတမ်းအမေကိုတလေးတစားဂုဏ်ပြုတယ်ဆိုရဲအမအမေရဲ့လောကကြီးမှာရှိတဲ့သူတွေရှိတဲ့မိခင်တွေရောမရှိတော့တဲ့မိခင်တွေအားလုံးကိုဒီတချင်းနဲ့ဂုဏ်ပြုချင်ပါတယ်လို့ပြောပြီးအမအမေကိုလှည့်ကြည့်တဲ့အချိန်တိုင်းအမအမေရဲ့အပြုံးကသူအရင်ကျဉ်တ်တယ်ဆိုရဲအပြုံးကိုမြင်ရတယ်ဘာလို့လဲဆိုတော့သမီးရဲ့မိမိဆိုတဲ့တချင်းက Dolly Lee Helen David အတွက်တိတက်ဆိုထားဖြစ်ခဲ့တဲ့တခြင်းဖြစ်တယ်ဆိုတော့သူကဘယ်နေရာရောက်ရောက်အမတခြင်းဆိုတာကောင်းတည်ဖြစ်စေမကောင်းတည်ဖြစ်စေအသံဝင်နေရာဖြစ်စေနာစည်းနေရာဖြစ်စေသူတို့ကဘယ်တော့မှမယိုးနိုင်နဲ့ဘယ်တော့မှတန်ဖိုးဖြတ်လို့မရတဲ့တခြင်းတစ်ပုဒ်ဖြစ်ခဲ့တဲ့အတွက်အမကသူကပြုံးမိကြည့်ပြီးတော့အင်းလက်မထောင်ပြတယ်အဲ့လက်မထောင်ပြတဲ့အနေအားကနေပြီးတော့အမဒီနေ့ထိရောက်ခဲ့တာပါအဲ့တော့အမအမေရဲ့အမပေါ်ချစ်တဲ့အကြောင်းညာရင်နဲ့ပေးဆက်ခဲ့တဲ့အရာတော့အပြုံးအပြုံးမှုနဲ့မဟုတ်ပဲလောက်ရက်တည်နေပါဒါ Dolly Lee ကိုအိမ်လာခင်ဗျ။အော်ဟုတ်ပါတယ်။ဘာဖြစ်လို့လဲခု။ကျွန်တော် online shop နေ Dolly Lee နာမည်နဲ့ပစ္စည်းမှားလာလို့လာဖို့ပေးတာခင်ဗျ။အမိတ်နာမည်နဲ့ဘယ်တော့မှမာတာလဲရှင်။နည်းနည်းတော့ကြာခင်ဗျ။အကားလမ်းနေပိတ်နေလို့အခုမှလာဖို့ပေးရတယ်တောင်းမယ်ပါခင်ဗျ။အော်ပတ်စံရောခု။ပတ်စံအကုန်လုံးရှင်းပြီပါခင်ဗျ။ပစ္စည်းလက်ခံပေးရုံပါခင်ဗျ။အော်ထားခဲ့ပေးပါ။ဟုတ်ကျေးဇူးတင်ပါတယ်။ကျေးဇူးပါပဲနော်။ဟုတ်ကဲ့ပါ။အမတရက်ပွဲသွားဆိုမဲ့ရက်ကလေးပေါ့နော်အဲ့မှာအမမေကပြင်ဆင်ပြီးပြီအမကတော့အခန်းထဲမှာဝတ်စားဝယ်လဲနေတဲ့အချိန်မှာအဲ့ဒီမှာအမကြားဖြတ်ပြောချင်တာတော့အမကလွန်ငယ်ငယ်ကလေးတဲကိုကအမသူများထပ်ပို့ပြီးကြောက်တဲ့စိတ်ကိုနှစ်ဆပို့ပြီးရှိတယ်သူပါပြီးတော့ကြောက်တဲ့စိတ်ကြောက်မလို့လဲတချင်းဆိုလို့မပြီးမချင်းအမဘာမှစားလေစားတာမရှိဘူးအဲ့တော့အမင်းနဲ့လေအောက်နဲ့ဘိုက်အောက်နဲ့ဟာတောက်လျှောက်အဲ့လိုမျိုးဖြစ်လာခဲ့တဲ့ခါကျတော့အမမေဒီလေချက်မိုင်ဝန်ထမ်းဟောင်းဖြစ်တဲ့အတွက်အော်မသမီးတချင်းဆိုရင်လည်းဘိုက်အောင်မလားမသိဘူးဆိုတဲ့အတန်ကိုအမအဝတ်စားလဲနေရင်လည်းကြားလိုက်တယ်။ထိုင်လက်ထိုင်လက်စအထင်မှာထထွက်သွားတယ်။အိမ်ကနှစ်ချမ်းဟိုပုံစံဖြစ်တော့အမမြအဟိုဘက်အချမ်းမှာရှိတဲ့
မလှေကဆင်းသွားပြီးတော့သူစေးချင်သူရှာပါလိမ့်မယ်။ရှာပြီးသွားလဲဆိုဘုံဆိုအတိုင်းကြားလိုက်တယ်။တခုခုတော့ပြုတ်ကြတယ်ဗောနော်ဆိုတော့ငါမေတော့ဘာလို့နေပြန်မလဲမသိဘူးဆိုပါဇက်ကထုတ်ပြောလိုက်တယ်။အဲ့ချိန်မျိုးမှာအမအမေဟိုဘက်ကနေပြန်တက်လာတယ်။အသိစိတ်ပါလေးကပြန်တက်လာပြီးတော့လက်ကျိုးသွားပြီထင်တယ်။ဂလောက်လို့မြည်တယ်လက်ကျိုးသွားပြီထင်တယ်ဂလောက်လို့မြည်ရယ်ဆိုပြအဲ့လိုလမ်းလျှောက်လာပြီးတော့ဗောအိမ်ပေါက်ကနားလောက်ထိရောက်တဲ့အချိန်မှာမျက်နှာနဲ့ဒီလိုမျက်နှာအတိတ်နဲ့အဲ့လိုဘောင်းဆိုပြီးပြန်ပြုတ်ကြတဲ့အချိန်မှာအမအထက်ကမှန်နေကနေအမအရမ်းလန့်တော့ဒါပေမဲ့အမဒီအဝတ်ဝတ်လက်စကြီးပဲဖြစ်တဲ့တော့ကြာအမရဲ့ makeup ဆရာကလည်းအမတို့မိသားစုလို့ပြောတွားကြည့်ပြပါအောင်အခါရဲတွားကြည့်ပြပါအောင်ဘာဖြစ်တာလဲအမေဘာဖြစ်တာလဲမသိတွားကြည့်ပြပါအောင်ဆိုပြောတဲ့ခါကျအန်တီဘာဖြစ်တာလဲလို့လာကြည့်အမမေကကြမ်းနေတဲ့မျက်နှာနဲ့အဲ့လိုကြီးရိုက်ပြီးနှကောင်းလေးကလည်းသူ့ရဲ့ထွက်နှကောင်းလေးလည်းကွာဟာအန်တီတတိထောင်းနေအန်တီဆိုအကုန်လုံးကဝိုင်းပြီးတော့ကိုကမကြည့်ရဘူးအဲ့ချိန်မှာအမလည်းအင်ကြီးအခုနကတော့ဟိုပွဲသွားမဲ့ဝတ်စားမဟုတ်ဘဲနဲ့အခုနကချွတ်လိုက်တဲ့အင်ကြီးအဟောင်းမအင်ကြီးဝတ်စားပဲပြန်ခွေပြန်ထွက်လာအမေကမကြည့်ရအမေကဒီမှာရှိရဆိုမှအမေဘာမှဖြစ်ဘူးနော်မိဘဖြစ်လို့နော်မိဘဖြစ်လို့မရအောင်အဲ့လိုပဲပြောနေအမမကြည့်ရဘူးဘာလို့ဆိုတော့ငငယ်ကလေးတွေကအမေလဲပြုတ်နေတာအဲ့လိုမျိုးတစ်ခါမှမမြင်ဘူးမွေးကလေးကလည်းအမမွေးကလေးကနေပြီးအမေလက်ရှိအခြေအနေအထိကိုတစ်ခါမှစေးုံတက်ရတယ်တော့လည်းမကြုံခဲ့တဲ့ကောင်အရန်ကြောက်တယ်ပေါ့နော်ပြောပို့ဆိုတော့အဖေကိုဆုံးရှုံးငငယ်လေးနဲ့ဆုံးရှုံးမှုတော့ကအမေကိုအရန်ဘာဖြစ်မှမသိဘူးတွေးနေဆိုတာပဲကြာအဲ့တော့အမပွဲမသွားခင်မှာအမေကိုအမရောအမမေးကပ်ဆရာနဲ့ပွဲသွားဆူလိုက်ရတယ်အမမေရောအမဗစ်တိုရီယာစေးုံမှာလမ်းကအန်တီတွေပေါ့ယင်းညယင်းညောင်မိတ်ဆွေတွေနဲ့ခဏထားခဲ့ပြီးအမမျက်ရည်နဲ့ပဲအမပွဲသွားဆူခဲ့ရတယ်ပေါ့နော်အဲ့ပွဲကနေမှာအမဗစ်တိုရီယာကိုပြန်သွားရတယ်ပြန်သွားပြီးတော့စေးုံမှာ73ရက်ပေါ့အမမေညာလက်ကျိုးပါတယ်ညာလက်ကျိုးပြီးတော့ခွဲစိတ်ရပါတယ်ခွဲစိတ်73ရက်ကြာပြီးတော့မှအမမေအိမ်ပြန်လာခဲ့တယ်အမလည်းအဲ့တော့တယောက်တည်းပေါ့နော်ယင်းညယင်းညောင်မိတ်ဆွေတွေနဲ့ပဲအမေကယူဆိုင်ခဲ့တာပေါ့2020ခုနှစ်နိုဝင်ဘာလ20ရက်နေ့မှာအမမေလက်ကျိုးခဲ့တာပါအကုန်လုံးကောင်းသွားတယ်လက်အရိုးတွေအချုပ်ရိုးတွေပါအကုန်ဖြစ်တယ်ပေါ့နော်အဲ့ဒါတွေအားလုံးကောင်းသွားပြီလို့အမမေကကိုကိုရိုင်းလန်းရှောက်တယ်သူကသူ channel မှာမနှက်ဆိုရင် covid ကာလဆိုတာမနှက်ပိုင်းကိုနေရောင်ရအောင်နေတယ်ဘာညာဆိုပြီးလန်းရှောက်တယ်ပေါ့2021 January လ9ရက်နေ့မှာအမမေကသမီးလို့အရာတွေကနဲ့ခေါ်တယ်အမသမီးရဲ့သမီးလို့ခေါ်အမအိမ်မက်ထဲကခေါ်နေလို့ထဲတယ်အမလည်းလိုက်ဒီဘက်လည်းသမီးရဲ့အမအရန်လန့်လို့ဝိုင်းမလုံးဖွင့်ကြည့်လိုက်တော့ဟာတကယ်ခေါ်နေတာထားအမမေကကတဲ့မမကလန်ထားလို့မရဘူးအမအရန်ကြောက်သွားတယ်။အမတယောက်တည်းဖြစ်ရှင်လို့များလို့ဆိုအမသိပါရဲ့။ဒါပေမဲ့အမထင်တာကလက်ခွဲတဲ့အချိန်တော့ကထိုးလိုက်တဲ့ဆေးတွေကြောင့်မလို့အမအမေကအကျော်တစ်ခုခုဖြစ်သွားတယ်လို့အမထင်မြော့။ထားလို့မရလို့တမီးရဲ့မြေရှုပေါက်ရှင်ထားလို့မရလို့ဆိုတဲ့အချိန်။ तू ကခလေးလေးတယောက်လို့အမကပြော။အမကတော့ဒေါ်လီလီရဲ့တမီးပိသားဆိုတာပဲ။ तू ကအမတို့နေမကောင်းလို့ရှင်ဘာမှဖြစ်ဘူးလေ။ဘာဖြစ်လို့လဲ။မေရှိရဲ့လေးဆွဲစကားကိုပြောတော့မင်းဘာဖြစ်လို့လဲမင်းမင်းလက်မကောင်းတော့တတ်တယ်လဲကြီးလာပြီလေမင်းရဲ့ဘာညာအမအဲ့တိုင်းပဲတကယ်အမအရန်ကြောက်သွားတယ်အမမင်းကတဲ့ကခြေောက်နှစ်ချောင်းကအောက်မှာတွဲလောင်းခါးဆောင်ကကတင်ဆောင်မှာခေါင်းကဆောင်းဆောင်းကြီးဆိုအမလည်းမနိုင်ဘူးပေါ့နော်ဆွဲထုတ်ပြီးတော့ဒီအပေါ်ကသွားဖို့လှုပ်သွားကြတယ်နောက်ပြီးတော့သူကိုယ်တိုင်မဲဗစ်တိုရီယာမှာဒီလက်ပြရဲစေးဆရာဝန်နဲ့စကားပြောတဲ့ခါမှာဆရာကြီးနဲ့စကားပြောတဲ့ခါမှာအမမင်းတခုပြောဆရာတဲ့ကျမခေါင်းကို CT scan ညိုက်ပေးပါတဲ့အဲ့လိုပြောပါတယ်အမတို့အရန်အံ့ဩတယ်ဒါပေမဲ့အမအမေကမျက်နှာကြီးနဲ့ကြမ်းမြင်နေလဲရိုက်ခဲ့တဲ့ခါကျတော့ဘာဖြစ်နေလဲမသိဘူးပေါ့နော်စိတ်ထဲမှာနည်းနည်းတော့မတင်ငါဖြစ်တယ်အော်ရိုက်ပေးမှာပေါ့အန်တီကျွန်တော်စေးစာရေးပေးလိုက်မယ်ရိုက်ရမှာပေါ့ပြောတယ်အဲ့ဒါနဲ့ဘာရဲ့အန်တီဘာလို့ရှင်သေးလဲလို့ပြောကျမကိုတကူလုံးစစ်ပေးပါလားဆရာရဲ့တဲ့ရေးပေးပါအဲ့လိုပြောတော့အမမြထိုင်းနေအမမျက်နှာကိုဆန်းကြည့်တော့တမီးတော့စစ်လိုက်မယ်နော်စစ်ရမှာပေါ့စစ်ရမှာပေါ့အာဒီညမှာထပ်ပါရင်ဖြည့်ပြီးပြောရမယ်ဆိုရင်အမရဲ့ရှာခဲ့တဲ့ချွေးနှင်းစာမှန်သမျှအမမျိုးမှပြန်အပ်ပြီးတော့မှအမပြန်တောင်းတုံးတဲ့တမီးတယောက်ပါအမကသူ့ကြောင့်မလို့အရင်းစမှာမျိုးဖြစ်ခဲ့တာပါအရင်းစမှာမျိုးချွေးနှင်းစာလည်းဒေါ်လီလီကြောက်ပဲဖြစ်ရမယ်လို့အမယုံကြည်ထားပါတယ်အမတို့တော့ခလေးတယောက်လို့တမီးမင်းခုစစ်နေမနော်လို့ပြောတော့အမစစ်ရမှာပေါ့အမစစ်ရမှာပေါ့အဲ့လိုနဲ့
အမတို့နှစ်ရက်ခွဲပြီးတော့ CT scan ရိုက်ခဲ့တယ်မမရရအဲ Xbox နဲ့ကွဲဆိုတဲ့ခြင်းလေးအတွက်ကို cover တွားရိုက်တဲ့အချိန်မှာအမပထမဦးဆုံးအမအမေမပါဘဲနဲ့တွားရတဲ့ shooting တစ်ခုဖြစ်ခဲ့တယ်အမကိုမြန်မြန်လေးရိုက်ပေးပါနော်အမမေဒီနေ့ CT scan ရိုက်ရမှာပါအဲ့လိုအဲ့လိုမျိုးပြောတဲ့အခါမှာအလုံးကလည်းနွေထွေးနွေထွေးထွေးပဲဟုတ်ကဲ့အမရတယ်ရတယ်ဆိုပြီးပြန်ပို့တဲ့အခါအမအိမ်ပြန်ရောက်လာတော့အမမေကဒီအင်ရှင်နာလေးကဆိုဖာပေါ်မှာပဲအေးဒါပေမဲ့အဲ့အချိန်မျိုးမှာတော့အမရဲ့မိသားစုဝင်နေနဲ့အမရဲ့ဆွေမျိုးတိုင်းဝိုင်းနေအားလုံးအမေကတော့ဒီလိုမျိုးနည်းနည်းနေလို့ပို့ပြီးမကောင်းလာဘူးလို့ခံစားရတယ်ဆိုတော့အမပြောပြီးပါပြီပြောပြီးလို့အိမ်မှာမိသားစုအတိုင်းဝိုင်းတချို့လည်းရောက်နေပါပြီအမေသမီးပြန်ရောက်ပြီလို့ပြောတဲ့အချိန်မှာအမမျက်လုံးလေးဖွင့်ပြီးကြည့်ရယ်အမကဘာမှမတုံ့ပြန်အယမ်းစိတ်ဆိုတာအမလည်းအယမ်းစိတ်ဆိုတာအမကကြတော့အမအမေအထွတ်ဟိုမှာပေါ့အလုပ်ကိုရရမြန်လုပ်ပေးပါအမြန်လုပ်ပေးပါဆိုအမတောင်းဆိုလာဒီရောက်တဲ့အခါမှာအမကိုအမမေကသမီးပြန်လာပြီလားလို့မပြောတော့ဒေါသထွက်မရမမိုက်ဘူးလို့သမီးကအမေကိုစိတ်အယမ်းပူလို့အသေးအံပြန်လာတာဒီရောက်တော့အမေကသမီးဒီတိုင်းလေးပဲဖွင့်ကြည့်တယ်ဘာမှလည်းမပြောအမေမပြောချင်လဲနေလို့အမရဲ့ခလေးစိတ်မပြောက်သေးတဲ့စိတ်ပေါ့နော်အမအဲ့ဒါနဲ့အထဲထဲသွားတဲ့အချိန်မှာအမရဲ့အကိုတယောက်ကနေပြီးအမနောက်ကလိုက်လာတယ်အရင်းနဲ့မိကိုအရင်စိတ်မဆိုးပါနဲ့ဒီနေ့ခေါင်းကို CT scan ရိုက်တယ်ဟုတ်တယ်လေသမီးသိတယ်လို့အဲ့ဒါကြောင့်အမြန်ပြန်လာတာလို့သိချင်လို့မပြောလဲလို့ဆိုအာ nurse တွေပဲရိုက်ပေးတာဆရာဝန်နှစ်ယောက်ဖြေရပြီးမှကြည့်ရမှာဆိုဆရာဝန်နဲ့တေချာပြလိုက်ပါလို့မှားတယ်ဆိုတော့အမရဲ့ဒေါသတွေကဘယ်ရောက်သွားမှမသိဘူးဆရာဝန်နဲ့တရားပြလိုက်ပါလို့ပြောတယ်။နောက်တစ်ခုကခေါင်းထဲမှာရှိတ်တစ်ခုတွေ့တယ်။အာကဘာပြက်တာပဲ။ကဘာပြက်တယ်။ပြီးတော့အဖြေသေးအမှန်နဲ့အုံနောက်နဲ့အောင်ကျော်ဆရာဝန်နဲ့အမတို့လိုက်စုံစမ်းကြတယ်။အမတို့အဲ့ result ကိုတွားယူတယ်။တွားယူပြီးတော့ရှိတ်ပြန်ဆရာဝန်တော်များများနဲ့နိုင်တွေ့အဲ့ချိန်ရနေစပြီးအမမေကလမ်းလျှောက်လာတာနေစပြီးတော့လမ်းတိတ်မလျှောက်နိုင်တော့ဘဲနဲ့နည်းနည်းချင်းစီစပြီးဖိစီးမှုလေးခံရရမှာနော် January လ15ရက်နေ့မှာအမအဖေဆုံးခဲ့တာပါအဲ့ဒီမှာပဲအမအမေက brain tumor ဆိုတဲ့ဟာကိုမသိခဲ့ရပါဘူးအမအဖေဆုံးပြီးနှစ်20ပြည့်တဲ့တင်းတင်းပြည့်တဲ့နေ့မှာအမအမေအုံနောက်ကင်ဆာဆိုတာအမသိခဲ့တာပါခဏလောက်ရလို့ရပါတယ်တရှုလေးလမ်းမကျွန်မလိုစားတဲ့အခြေခံစားပြီးဟာအသက်တစ်ခုအလုံးကျန်တာမှဘာမှမလုပ်ချင်ဘူးကြာလာတဲ့အချိန်ညတော့အမအမေကဘယ်ဘက်ကအကျိတ်ကဖိလို့ညာဘက်ကအကျော်ရီအားလုံးဆိုင်းသွားတယ်လို့ပြောရမှာပေါ့ညာဘက်ချစ်တော့ညာဘက်လည်းဘာလုပ်လို့မရတော့အမမခွဲဖို့အတွက်ကိုငါတို့အမျိုးမျိုးစူးစမ်းတယ်မ
မကင်ဆာဆိုမှကြောက်တယ်ပေါ့နော်မမဖေလည်းကင်ဆာဥမာကြီးကင်ဆာလို့မှရှေ့ကပြောခဲ့ပါအမမေလည်းကင်ဆာပဲပြန်ပြတော့မှကြောက်တယ်ဒါရမပေးရဲ့ထိုင်ရပေါ့မကုန်းကပြောရင်မြမပြည့်ဆရာဝန်တွေကိုလည်းအရန်လေးစားတယ်ဒါပေမဲ့ကောက်ရိုးတမင်ရရမခွဲချင်တော့တိုင်းတစ်ပါးဆရာဝန်တွေကိုလည်းအမတို့ဖိုင်ဘာနေပဲဖြစ်ဆက်သွယ်ပြီးအမဘူးနာကိုပြတယ်အမနဲ့မကုန်းနဲ့နှစ်ယောက်ပဲနှစ်ချက်တက်ပြီးတော့နားထောင်တယ်။ဆရာဝန်ကချက်ချင်းလုပ်နေနုနိုင်ငံမှာပဲခွဲပါလို့ပြောတယ်။အမကဆရာဝန်ဒီလိုပဲကင်မရာတွေကနေပဲဆရာဝန်ကြည့်နေတော့လို့ပဲပြောနေတယ်။အမကအိတ်အိတ်သွားတယ်။အိတ်ပြောသွားတယ်။အဲ့တော့အမတို့ဒီရန်ကုန်မှာရှိတဲ့တကယ်ကိုမှအမတို့အကောင်းဆုံးကိုကြီးမိမေတာပြခဲ့ကြဆရာဝန်ကြီးနဲ့မတော်ချိတ်ဆက်ပြီးတော့မတော်အဲ့ကိုသွားခဲ့သွားတဲ့အခါမှာကိုဗစ်ကာလဖြစ်တဲ့အတွက်ကြောင့်မလို့ဆရာဝန်ကြီးကမလာပါနဲ့အောင်ခွဲဖို့အတွက်ထိတ်လဲပေးထားပြီးဖြစ်တဲ့အတွက်ကြောင့်အရန်ဟိုစွန့်စားမှုရများတယ်ပေါ့နော်အိမ်မှာပဲနေပါအောင်လို့ပြောတဲ့အခါမှာအမတို့မှားလိုက်တယ်ဒီဝေဒနာကတက်တက်တယ်နော်တက်တဲ့အခါကျရှာကိုမကြိုက်မိပါစေနဲ့လို့မှားလိုက်တယ်မမရလေမှားလိုက်တဲ့နေ့ဆိုလို့ရှိရင်နောက်နေ့အဲ့ဒါဖြစ်ရမယ်လို့များမှားလိုက်သလားလို့အောက်မရတယ်ဒီနေ့မှားလိုက်မနက်ဖြန်ဆိုဖြစ်တယ်အမေတက်တဲ့ချိန်လေးအမကိုရလေအမေတတိထောင်းလေးအမေတတိထောင်းလေးလို့ပြောနေအမေကြည့်ရဲ့အမအမထဆုံးရှောဘာကြောက်တယ်လူရအမအနောက်ကနေဖတ်လိုက်ပြီသူအမေတတိပြန်ရပြီနော်တမီးစိတ်လျှော့လိုက်တော့နော်အမေတတိရပြီနော်တမီးမေရပြန်ခေါင်းလိုက်နော်ပြောမအမဒီမြန်လေးဒီပဒိမောက်လေးမြာအမအမေကိုကလေးမလာချောင်းကြည့်အမမေပုံမလေးအသက်ရှူပြီးတော့လူရလိုက်ကြည့်တယ်ဆိုမှအမမျိုးထွက်ကြည့်ရတာပေါ့နော်ဘာမှထွက်မကြည့်ရဘူးကြောက်လို့အဲ့လိုနဲ့မတို့ခွဲစိတ်ဖို့အတွက်ရန်ကုန်ဆီကိုကြည့်ရောက်ခဲ့ကြပါတယ်မိစေးဆရာဝန်ကလာပြောတယ်50 50ပဲနော်တတိယလားမမြင်ဘူးဆိုတာအမခလုံးမြင်ဘူးလေဟုတ်ကဲ့ပါဟုတ်ကဲ့ပါဆရာမရဲ့အကူပါလေဆရာရဲ့အကူပါလေကျွန်မမျိုးนี่ก้าวลงไปมาน้อเลยมาบอกไหนเนี่ยนะมาเมียคว่ําแม่ยัดมาตายเนี่ยมาตะดิเล็ดทัวบาเลยคว่ําแม่นี่มาตูตะดิไม่อยู่อะมาอมิก็ขออาแม่เฉยมาคว่ําก็ขออาแม่เฉยมาอยู่มาเดียวเลยเอ๊ะซิโอ้ยตําแหน่งไก่ไปมาเนี่ยมาอดอยก็แล้วพับไปแล้วเมียก็แล้วอัพไปแล้วบ่เนาะမအဲ့နိအိမ်ပြန်သွားပြီးတော့အင်းစိမ်မှနေရဆိုအင်းစိမ်ပြန်သွားပြီးအမရေသွားချိုးတယ်အမဆေးဦးမှခွဲကန်းကြီးကထွက်လာတာအမမကြည့်ရတာလေနောက်တစ်ခါခေါင်းခွဲမှအဲ့ဆိုအမမယူစပယ်မရှိတော့ဘူးလို့အမထင်တယ်ထင်တဲ့ခါမှအမမိမျိုးလုံးပွတ်လာတဲ့ခါမှအမလည်းသူနဲ့တူတူစပယ်မရှိဘူးဆိုရင်မှနေမယ်ဆိုအမကရုံးသုံးဖို့အတွက်အမပြန်နေရဒါပဲเออพออูล่ะอมิคว้าแค่เนี่ยถั่วพี่เสี่ยวเว้ย80ไก่น้องเอาเงินแน่รู้อยู่อม่ายังเปียววะเปียววะพี่แล้วอมิมาสบิงชื่อลายอมิมาสบิงชื่อลายเองซออมิสบิงชื่อเด้ไอ้หน้านี่ก็กวดพี่แล้วยึดท่าซออ้าสุงากระดงไม่ต้องหนอวะเนาะงาเปลี่ยนมั้ยซื้อออกเปลี่ยนมั้ยสวยมากซื้อออกเปลี่ยนวะแค่เนาะไอ้ ICU ค่ายป้าว่าหน้านี่อ่ะหนีพี่อมรจิကြည့်ရခါမှာအမေတတိယပြီးရဲ့အဲအကိုတွေကပြောတတိယပြီးဝင်လို့ရတယ်တဲ့ဆိုပြောတော့အမတို့ဒီ PP ဝတ်စုံနေနဲ့ဝင်ခွင့်ရခဲ့ပါတယ်ရတော့အမမေအမချိတဲ့ခါမှာအမမေကဖရာသချင်းနေဆိုဖြစ်ဖရာသချင်းနေဆိုလေသူရညာဘက်လက်လှုပ်လို့မရတော့ဘယ်ဘက်လက်နဲ့ချိလေးဆိုတဲ့အမေတမီးလေးတမီးလေးတမီးတို့တိလားတမီးတို့တိလားဆိုတာအဓိကမှာအမကမမမေမှာမကြောက်လို့မေးတာပါမှတ်မိတာပေါ့ငါတမီးပဲငါမသိပဲနေမလားဆိုပြီးတော့အမလေသားလေးနဲ့ပြန်ပြောအမအရင်ပြောအမကမမိရေပေါ့နော်နောက်တော့အမတို့အကြောင်းမျိုးကြောင့်ပေါ့နော်ဆေးရုံနေချိန်ရပါတယ်ဆေးရုံနေချိန်ရတဲ့ဆိုတဲ့ချိန်မျိုးမှာ
ပုပ္ပလေးလေးပြောရဲအဲ့ကာလမှာအမတို့အလုပ်တွေလည်းမရှိကြတော့တဲ့အချိန်လေးဆိုအမမေကလည်းအရှိရှိမှလည်းဟိုဆေးရုံနဲ့တက်ခွဲစိတ်တားလည်းတောက်လျှောက်လုပ်ခဲ့ရတယ်အိမ်မှာလည်း day night nurse တွေငှားခဲ့ရတဲ့အခါမှာအမနည်းနည်းပတ်စံလို့တော့အမကားတစ်စီးရောက်မယ်ဆိုပြီးတော့အဟိုမှာလူစောင့်နေလည်းရှိတဲ့အခါကြတော့လေအမကားရောက်မယ်ဆိုပြီးတော့အမပြန်သွားတယ်ပြန်သွားတဲ့အချိန်မှာအာရှတော်ဝင်ကိုရွှေ့မယ်ဆိုပြီးတော့ဗောနော်အဲဆရာကြီးကခွဲစိတ်တဲ့ဆရာကြီးအာရှတော်ဝင်မှာထိုင်နေဆိုအာရှတော်ဝင်ရွှေ့မယ်ဆိုပြီးရွှေ့တဲ့အခါမျိုးမှာအာရှတော်ဝင်ကအမေကအောက်ဆီဂျင်နေကြာနေလို့ဆိုပြီးတော့တိတ်လက်မခံချင်လက်မခံချင်တော့အဲမှာကိုဗစ်ပြန်ဆက်လိုက်တာမခွဲခင်တော့ဆက်ပါတယ်မခွဲခင်တော့ဆက်တော့ negative ပါခွဲပြီးတော့အဲဆေးရုံအရွှေ့ပြောင်းနေကြတယ်မှာအမဘယ်ရောက်မှတော့ဘသူဘသူမှတော့အမအပြစ်မပြောပါဘူးဒါပေမဲ့မမေကကိုဗစ် positive ဖြစ်သွားတယ ထီထားနေရဲ့ကြားတဲ့ကနေမှပေါ့နော်အမမေကိုဗစ် positive ဖြစ်သွားပါတယ်အဲ့တော့အာရှတော်ဝင်ရတဲ့လက်မခံတော့ကိုဗစ်ရဲ့ second wave ပါပတ်လိုက်ကိုရွှေ့ရမယ်လို့ပြောတယ်အဲ့ချိန်မှာပတ်လိုက်ရွှေ့သွားတယ်ဆိုရွှေ့ခြင်းနဲ့နေရတာရွှေ့ငါအမေအသက်ရရင်တော်ပြီဆိုတော့ခိုင်မာတဲ့ဆုံးဖြတ်ချက်အဲ့ဒါပဲပေါ့သက်စာကြီးကကြမ်းမှာပေါ့နောက်တစ်ခုကအသက်ကိုရဖို့ဒါပဲပြန်တွေးတော့ပေါ့နောက်ကျတော့အမလည်းဒီကားကိုဘလို့နီးနေပဲရောင်းရရောင်းရဘလောက်ပဲရှော့ရှော့ရဘလောက်ပဲရရဆိုတဲ့ဟာမျိုးနဲ့အမအကောက်လိုက်ရောင်းနေလိုက်ရောင်းနေအချိန်မှာဖုန်းဆက်လာတယ်မိသက်ကိုမှုခြင်းပြန်လာပါတယ်မပြန်သွားတယ်မမေအောက်ဆီဂျင်က90ကျော်လောက်ရောက်နေပြီအဲ့တော့အလုံးကဘီနာဓမ္မတချင်းနေဖွင့်ပြထားတယ်ပြောအကိုအကြီးဟာမေရဲ့မေတာအငယ်နဲ့မေသမီးအငယ်ကိုစိတ်မပူနေတော့နော်တဲ့အမမေလမောင်းအမကိုင်းလိုက်မေသမီးကိုထားခဲ့လို့မရဘူးသမီးကိုထားခဲ့လို့မရသမီးဘယ်သူအားကိုးရမှာလဲ၆တန်းနေရလဲဖေရလွတ်လွတ်ကျွတ်ကျွတ်ကြီးထားသွားတယ်အမေကနောက်ထပ်တစ်ခါထားထားခဲ့လို့ဆိုသူအားကိုးရမှာလဲမေဝေသမီးအားကိုးနေရလေလို့အမအဲ့လမောင်းကိုကိုင်းကိုင်းပြီးပြောတယ်အဲ့ဒီမမေအဆီချင်းပြန်တက်လာတယ်80ကျော်80ကျော်အထိတက်လာတယ်ဆရာဝန်ကခန်းတခန်းပေးမယ်လူနာဆောင်တယောက်တော့နေထိုင်ရမယ်အမတောင်းရအမပတ်စံဘလို့ပဲရှာရှာရှာမယ်ဘလောက်ကြီးရဲ့ဆေးရုံမှပြအမမေတက်ကိုရရရပြီမမေကမပြောဘူးလေမေတမီးအမေပေးခဲ့တဲ့ဇာရိတာကြောင့်ဘလို့တခြားနေတော့ပတ်စံမရှာတော့ဘူးမေနောက်ဆုံးဘာမှမရှိတော့ရဲ့လမ်းမေရောက်ရောက်လို့မေတို့တပီကူပဲတော့လို့အကုန်ရောင်းပြီးတော့လို့မပြောဘူးလေတို့ကြောင့်ငါပတ်စံရှာဖို့တော့ပဲကြိုးစားတယ်ဖေဖော်ဝါရီလ18ရက်နေ့ရောက်လာခဲ့အမအဲ့ဒီမှာလုံးဆိုင်ရှိတဲ့အလုပ်ကလေးတွေကိုအမအော်အမနေကောင်းတယ်ဆိုအမတခြားအမရဲ့ဒါတည်းလောက်ထိုက်တယ်လို့ထင်တဲ့အရာတွေအမလုပ်ဖို့နိုင်ပိုင်းလောက်လေးအချိန်ပေးဖို့အမအပြင်ထွက်တဲ့အချိန်မှာဖုန်းပါတယ်အရေအမေကငါတို့ထားခဲ့ပြီတဲ့
ချိန်မှာတော့အမတယောက်တည်းရပ်တည်လာတာတနည်းပြေတော့မှာပါဒီအိမ်ထဲမှာအမတယောက်တည်းဘဝနေသားမကြောက်အမတတရားနေရာလေးများရှာပြီးတော့သွားမလားလို့စဉ်းစားတော့လဲကိုဗစ်နဲ့ဆုံးခဲ့တဲ့လူတယောက်ဖြစ်တဲ့အတွက်ပြားလေးတော့ပြန်မရပါဘူးဘယ်မှာမှရှာလို့မတွေ့နိုင်တော့တဲ့ချို มาอ้อมีรถถั่วตัวอ่ะมาเปาะมีรถถั่วตัวอ่ะดิคาเลยใส่เนี่ยดูเนี่ยไม่กลับกูใส่ก็ตะเนียดูอ่ะตะเนียตุยไปไม่มาจ๋าอูนาไข่มีนี่เนี่ยเมดมีตัวတော့แม่บ่มาอ้อมเลยตะคาตะลีกูอนามาเว้ยสิกูกูเมียขอนี้ดุโลกูเมียเนี่ยกูเนี่ยเว้ยดุดุชื่อนี้ดุโลดาบ่อ่ออ่าวใส่ซูพี่รอเว้ยตะเนียอ่ะช่างนี้ดุโลเอ๊ะดุโลลูนี่จ๋าเด้มาเว้ยมาตะเนียปี้รอเมบ่เนาะ ညမဲ့တေးကြအတခုတော့မဘလူမနေတာမကြပါဘူးဒီနေ့အရင်အမေရဲ့တစ်နှစ်ပြည့်အမှတ်တရအတွက်သမီးရဲ့မမေတခြင်းလေးကို version ပြောင်းပြီးတော့ပြန်သွားသွင်းမှာဖြစ်ပါတယ်အဲ့တော့ like ခဲ့ပြပါဦးနော် กูพี่มิงลาวะฮ้อมิงลาวะอะเรนเฮ้ยป้องน้อเสร็จทาเรกูพี่ဟုတ်တယ်ဟုတ်တယ်ဒီအရင်ရဲ့အမေတနှစ်ပြည့်အမှတ်တရအတွက်လေးသမီးရဲ့မမေတခြင်းလေးကို Arin version လေးနည်းနည်းပြောင်းပြီးတော့တွင်းချင်လို့ပါกูพี่အားရတာဗောရတယ်ဟုတ်กูพี่လုပ်မှာလေเนาะအဲ့ဆိုกูพี่เนี่ย Arin တော့နောက်ထပ်version တစ်မျိုးနည်းပြောင်းလို့ကြာမှာဟုတ်ပြီကောင်းတယ်ကောင်းတယ်ဟုတ်ကဲ့กูพี่ကျေးဇူးပါဟုတ် melody ဘောပြီးပြီးတော့တခြင်းစားလို့ဒါပထမဆုံးကျွန်တော်တို့နှလုံးသားအရင်နီးအခွေစားလို့တဲ့ကကျွန်တော်စယင်းနေတာပါသူကလူကြီးရောရက်စပက်ထားတယ်အများကသူ့အမေသူကတိုင်ပင်နဲ့လိန်မာတဲ့ကလေးတယောက်ပါသူကလိန်မာတဲ့သမီးတယောက်ပါ
အဲ့ရလာအတန်ကြာလားဟုတ်ဟုတ်ကဲ့ကြာတယ်ဟုတ်ကဲ့ဟုတ်အဲ့ဒါဆိုစလာမယ်နော်ဟုတ်ကဲ့ပါအဲ့ဟုတ်ကဲ့ကျွန်တော်မြင်တဲ့မြင်ခဲ့ဘူးတဲ့အချိန်တိုင်းမှာသူ့အမေအမြဲတမ်းအနားမှာတစ်ချိန်လုံးရှိတယ်သူဘယ်သွားမလဲဘယ်ပွဲသွားမလဲဘယ်ပါတီသွားမလဲဘယ်မင်္ဂလာဆောင်ပွဲသွားမလဲအမေရဲ့အရေးအောက်နေလွတ်ပြီးတော့သူသွားတဲ့အရာမျိုးတစ်ခါမှကျွန်တော်မျက်စိရှိမှာပေါ့ကျွန်တော်မမြင်ခဲ့ဘူးဘူပြင်းနဲ့တော့ကတွေ့ကြတယ်သမီးရဲ့ရှိန်မှာပြုံးချွေနိုင်တော့မေအရှိကမြေခွေကပီလို့ခေါ်အပင်းနဲ့တိတ်စကားတွေသာပြောတယ်သမီးရဲ့မမေမညိုညင်ပါဘူးအစမ်းမပြေတာရှိလေလေသူအမေနဲ့သူနဲ့အရန်ပွင့်လင်းတဲ့ပုံစံမျိုးရှိတယ်သူလျှို့ဝှက်ထားတဲ့ပုံစံတွေမရှိသလိုသူ့အမေကလည်းဖြစ်ချင်တဲ့ပုံစံသူ့သမီးအပေါ်မှာဘတော်မှမလျှို့ဘူးပွင့်လင်းတယ်အေးမြလုံးတောင်းရင်နေပါစေပူပြင်းလဲနာမှာအမြဲခွေကပေးတယ်လောကရဲ့လက်ကွာကြတဲ့မကြောက်ရွံ့ရှိမှယက်တီနေတော့မေသမီးရဲ့မမေလောင်းတွေလေးဆံပြေအောင်ဖြည့်စီပေသူ့အမေဆုံးတော့သူက Facebook မှာမတင်ခင်ဖုန်းဆက်တယ်ကျွန်တော်မိမိဆုံးပြီဟောကျွန်တော်တော့တော်တော်ဒီတော့စိတ်မကောင်းဖြစ်မိတော့ဘာဖြစ်လဲဆိုတော့အမေဆုံးတဲ့ခံစားချက်မျိုးကတကယ်အမေဆုံးသွားတဲ့လူတယောက်မှပို့ပြီးတော့တိတယ်လေကိုချင်းစာတက်တယ်ကျွန်တော်ဆိုလည်းအမေမရှိတော့ပါဘူးအရင်အဆင်ပြေလား Sorry ပါကိုပြေကိုပြေနားလဲပါလားကိုပြေနားလဲကျွန်တော်တို့သူ့အိမ်ဘယ်လေးတီးလာလဲအာမင်းခေါ်လာပထမဦးဆုံးထွက်လာတာသူ့အမေပါအမြဲတမ်းထွက်ထွက်ကြူလာကျွန်တော်ရောက်တိုင်းအမြဲတမ်းကော်ဖီပျော်တိုက်သူ့အမေဆုံးပြီးအခုချိန်ထိကျွန်တော်မရောက်ဖြစ်ဘာဖြစ်လို့ဆိုတော့အဲ့ခံစားချက်မျိုးကျွန်တော်ထပ်ခံစားနေအောင်ကျွန်တော်မရောက်ဖြစ်သေးအခုချိန်ထိရောက်နေအဲ့လိုမျိုးသတိရမှုမျိုးအဲ့လိုစိတ်မကောင်းမှုလိုမျိုးကျွန်တော်ကြုံရအောင်မယ်ဆိုတာကျွန်တော်သိနေတယ်အမေတံခိုးဘူတိလာလာလို့ပြောရင်အမအကူစရာလဲအမေပဲရှိခဲ့တာဆိုတော့လေအဖေနဲ့အမေနဲ့ပြောလဲရင်းနှီးမှုကအမေနဲ့မှာပဲပုံပြီးရှိခဲ့တာပေါ့နော်အမေရပဲအမရဲ့အဖေရောအမေရောဖြစ်ခဲ့တာဆိုတော့အမေတံခိုးလို့ပြောရင်နေမကောင်းတဲ့အချိန်လေးလဲလွမ်းနေသူများရဲ့အမေလို့ခေါ်တဲ့ချိန်ဆိုလဲလွမ်းနေမလေးမင်းတို့ခေါ်ခြင်းသေးတယ်ခေါ်ဖို့လည်းထိုက်တန်သေးရဲ့လို့ကိုကိုကိုယုံကြည်နေသေးတယ်မင်းတို့ဖတ်လို့နေရတဲ့သူတွေကိုမြင်ရင်လည်းအကြတယ်သူများရဲ့မိဘမြတ်တာကိုရနေသေးတာကိုမြင်ရင်လည်းတို့ချင်းနဲ့ပြမရနိုင်မှသိမယ်မဲ့တောင်းဆိုပါလို့ပြောရင်မင်းတို့ပဲပြန်လို့ချင်းနဲ့အမရေပထမနေမတော်ခုလုံးတော့တခုပဲတောင်းဆိုခွင့်ရှိတော့မယ်လို့ပြောရင်မင်းနဲ့စကားပြောချင်သေးရဲ့လူရဲ့အမဘုံမှာထားတဲ့ပုံစံလေးတွေကိုအမေကိုပြောပြချင်သေးရဲ့ဘယ်လိုပဲဖြစ်ဖြစ်
ဟုတ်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 အမေရှိရဲ့လေးဆွဲစကားလေးကိုကြားချင်တယ်ရဲ့မဒီဗီဒီယိုလေးကိုရရတဲ့အကြောင်းရင်းလေးကအာရည်ရွယ်ချက်နှစ်ခုရှိပါတယ်။နံပါတ်၁ချက်ကတော့အမအမေရဲ့ဇာပနာလေးကလူ၁၀ယောက်မပြည့်ပဲနဲ့ပြီးဆုံးခဲ့ရပါတယ်။အဲ့တော့အမအမေရဲ့တနှစ်ပြည့်အမတ်တရားလေးမှာအမေကိုချစ်ခင်တဲ့သူတွေအမကိုချစ်ခင်တဲ့သူတွေအားလုံးဒီကြောင်းရလေးကိုသိစေချင်လို့အမပြောပြတာပါ။ဒုတိယတစ်ချက်ကတော့ကိုပင်နာမအမေရှိနေသေးတဲ့ဆိုရင်အဲ့ဒီအမေကိုတံပိုးထားပြီးညတာပေးလိုက်ပါလို့တစ်ချိန်ချိန်မှာခွဲခွာသွားတဲ့အခါကျရင်ကိုဘက်ကနေအကောင်းဆုံးမြတ်တာပေးခဲ့နိုင်တဲ့အတွက်အမလို့အချိန်မျိုးပေါ့နော်အမေနဲ့ခွဲခွာရတဲ့အချိန်ကြီးကျရင်ပေးလိုက်ရတဲ့မြတ်တာရဲ့အတွက်ကျေနပ်နေမယ်လို့အမယုံကြည်ပါတယ်ဒါကြောင့်ဒီမြတ်တာအတွက်ကိုအမမျက်ရည်တွေကြားထဲအနေပြီးပြောပြတာပါအမမေအမောက်ထားခဲ့ပြီမဲ့အမမေအမောက်ထားပြီးထွက်သွားနိုင်ခဲ့ပြီမဲ့အမနှလုံးသားထဲမှာအမမေအမြဲတမ်းရှင်းသန်းနေမှာပါချစ်စတူကိုသိမ့်ပိုင်နိုင်ငါမင်းလမ်းပြလို့ပဲပေါ့ရနာရွှေငွေထဖို့မပြတ်နိုင်တော့အမေရဲ့ကျေးဇူးတနည်းဆက်နိုင်မယ်မမေသမီးနာမှထွက်ခွာမသွားပါနဲ့အနာနာမှလှပြပေးပါနော်မေစကားမျက်နှာထောင်မေပြောင်းလဲနိုင်ခြင်းနဲ့လောကကပ္ပကြီးနဲ့